မတန်ဆွမ်းသူတွေဟာအာနာသိန်းစစ်ကောင်စီလက်ထက်မှာကိုကြီးစောင့်ရှောက်မှုတွေအပြည့်အဝမရတော့သလိုအကြမ်းဖက်မှုတွေကိုပါပုံမိုကျူးလွန်ခံနေရတယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီ MCERP ကတာဝန်ကြီးကိုပြောပါတယ်စစ်တပ်အာဏာသိမ်းပြီးနောက်မတန်ဆွမ်းတွေဟာပညာရေးကျန်းမာရေးအလုပ်ကင်ခွင်လန်းတဲ့အသက်ရှင်သန်ခွင့်အပါအဝင်အဖက်ဖက်ကနေအခွင့်အရေးအလုံးဒီပါဆုံးရှုံးနေရတယ်လို့ကိုကြီးမှုဆောင်ရှောက်မှုတွေရရှိတော်ခြင်းမရှိပါဘူးအဲ့ဒီထဲမှာတော့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေဟာသူတို့ကိုမထောက်ခံမှာကမတန်ဆွမ်းသူတွေကိုနှီးမြှုပ်မြှုပ်နဲ့အကြမ်းဖက်တာတွေပြုလုပ်နေတယ်လို့တိုက်ပွဲတွေဖြစ်ပွားရာဒေသတွေမှာလည်းမတန်ဆွမ်းတွေကိုအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်မှုတွေကိုဆက်တိုက်ကျူးလွန်နေတာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကမတန်ဆွမ်းတွေကိုအကြောင်းမျိုးမျိုးပြကအကြမ်းဖက်တာတွေပြုလုပ်နေတာကြောင့်မတန်ဆွမ်းတွေရဲ့အခွင့်အရေးတွေအလုံးကြီးပါဆုံးရှုံးနေရတယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီ MCERP ဥက္ကဋ္ဌဦးစော်လင်းထွန်းကပြောပါတယ်ဘလူမျိုးချုပ်ပေါက်ခံရလဲဆိုတော့သူတို့တွေကထူးဆိုလို့ရှိရင်မတင်ငါတာလို့ဟောပြောသူတို့ဖြစ်လို့ရှိရင်သူတို့ကအကြမ်းဖက်တာပဲဥပမာထားပါဆိုနားမကြတဲ့လူတယောက်ဆိုလို့ရှိရင်ရက်လို့ပြောလို့မရက်လို့ရှိရင်ဒီလိုဘာကြောင့်ဖြစ်တာလဲဆိုတော့သူအဖြေမရအောင်မရက်ဘူးဆိုတာဒါထွက်ပြေးတာပဲဆိုပြီးတော့တနေ့ဖြစ်တယ်လေနောက်ပြီးတော့ကျွန်တော်တို့တွေမတန်ဆွမ်းသူတွေမလို့ချုပ်စကားပြေးတာကိုစကားထင်လို့ကြောက်ပြတ်ချက်ချင်းမပြောနိုင်လို့ရှိရင်လေမပြောရကောင်းလားဆိုပြီးတော့အဲ့လိုမျိုးသူတို့လက်တွေပါပြီးတော့အကြမ်းဖက်ပြီးတော့နှိစက်တာလို့ရိုက်နှက်တာတော့ဒါမျိုးတွေကိုခံရတာပေါ့ဒီလိုမျိုးလူတွေကိုမတင်ငါဘူးကိုယ့်ကိုထောက်ခံတယ်လို့မဟုတ်ဘူးထင်သမျှဒီလိုမျိုးအကြမ်းဖက်နှုတ်လုပ်မယ်ဆိုလို့ရှိရင်အဲ့ဒီအချိန်မှာမတန်ဆွမ်းသူတွေကပို့ပြီးတော့ခံရတဲ့တားကောင်တွေဖြစ်လာတယ်အခက်ခဲတွေအခွင့်အရေးတွေကိုဆုံးရှုံးနေရတဲ့အခြေအနေမှာတော့ရှိနေတာပေါ့ဒါအပြင်မတန်ဆွမ်းတွေဟာအရင်ကာလကတည်းကလူကောင်းတွေထက်အခွင့်အရေးအနည်းငယ်သာရရှိထားရမှာလက်ရှိစစ်ကောင်စီအာဏာသိမ်းပြီးနောက်ငကိုရရှိထားတဲ့မတန်ဆွမ်းအခွင့်အရေးအားလုံးဒီပါဆုံးရှုံးသွားတယ်လို့ဥပဒေအရရပိုင်ခွင့်တွေပါဆုံးရှုံးနေရတယ်လို့ဆိုပါရယ်မတန်ဆွမ်းသူတွေအနေနဲ့အကြောင်းမျိုးမျိုးကြောင့်အကြမ်းဖက်ခံရပါကလည်းစစ်ကောင်စီဘက်ကအကူအညီဆောင်ရွက်ပေးတာတွေမရှိတော့တဲ့အတွက်တရားမျှတမှုတွေမရှိတော့ဘူးလို့ MCERP ဥက္ကဋ္ဌဦးစော်လင်းထွန်းကဆက်ပြောပါရယ်အာဏာသိမ်းနှစ်တာကာလအတွင်းပေါ့နော်ကျုံမတန်ဆွမ်းသူတွေရုံးသွားအလုပ်သွားအပြင်သွားပေါ့နော်သူတို့ဟိုဈေးသွားတာတို့ဖုန်းအလူခံရတယ်ရိုက်ခံရတယ်ဟိုလက်စွပ်တွေကိုဖြတ်ရိုက်ခံလူခံရတယ်ဒါပေမဲ့သူတို့မှာခုခံဖို့ကလည်းသူတို့မှာအားနေတဲ့ဘိုင်းလည်းရှိတယ်ပေါ့နော်ခုခံနိုင်ဘူးဟိုမတက်တက်တက်တာမခံရတော့ပဲကျေးဇူးတင်ရမလို့ချို့နေရာတွေမှာလည်းဟိုအကျမ်းဟိုပေါ့လိမ်ပိုင်းဆိုင်ရာအကျမ်းဖက်ခံရရှိတယ်အင်းလေမာပဲဖြစ်ဖြစ်ရက်ွက်แท้မှာပဲဖြစ်ပါတော့ဒီကာလမှာလေအဲ့တော့ဒါပေမဲ့တရားမျှတမှုကရဲစခန်းတို့ဟိုရက်ွက်လူကြီးတို့တော့ပြောနေတယ်သူတို့တွေကဒါတွေကိုဒီချိန်မှာအူစားပြီးပြီးတော့မစင်စားဘူးမလုပ်ပါနဲ့တော့ဖြေလဲပါတော့ရှိမှမဟုတ်ပါဘူးထူးမှမဟုတ်ပါဘူးဆိုပြီးတော့အခုအစင်းရေးပိတ်လိုက်တယ်ပေါ့နော်အဲ့လိုမျိုးအရှိကိုရောက်မသွားတော့ဘူးသူတို့ရဲ့တရားမျှတမှုတွေကိုမရရှိတဲ့အချိန်လေးမှာလည်းဖြစ်နေတယ်ပေါ့နော်မတန်ဆွမ်းတွေဟာစစ်ကောင်စီကအာဏာသိမ်းပြီးနောက်ရှင်းနေပြီးသားအခွင့်အရေးတွေကိုပါဆုံးရှုံးနေရတဲ့အတွက်ရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေပါရှိလာနေတယ်လို့သိရပါဗျ။စစ်ကောင်စီကတော့မတန်ဆွမ်းတွေရဲ့အခွင့်အရေးများဆိုင်ရာအတွက်အရင်းမပြောက်မတင်ငွေကျပ်3ဘီလီယံထားရှိပြီးမတန်ဆွမ်းတွေကိုထိထိရောက်ရောက်ထောက်ပံ့ပေးသွားမယ်လို့ပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့ကမတန်ဆွမ်းသူများရဲ့အခွင့်အရေးများဆိုင်ရာအမျိုးသားကော်မတီအစည်းအဝေးမှာပြောဆိုခဲ့ပေမဲ့လက်တွေမှာတော့ထောက်ပံ့မှုမရရှိကြပါဘူး။လက်ရှိမှာစစ်ကောင်စီကထောက်ပံ့ပေးတာမရှိသလိုအလောက်ကန်အခက်ခဲတွေကြောင့်မတန်ဆွမ်းတွေဟာစားဝတ်နေရေးအခက်ခဲနဲ့ရင်ဆိုင်နေရသလိုကျန်းမာရေးကအရင်လိုစောင့်ရှောက်မှုမရရှိတော့တာကြောင့်ပုံမိုဆိုးရတဲ့အခြေအနေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့2019ခုနှစ်ကြားဖြတ်လူဦးရေတကောင်စီရင်အရာနိုင်ငံလူဦးရေရဲ့ 12.8% ခန့်တုန်းဟာမတန်ဆွမ်းသူတွေဖြစ်ပြီးလက်ရှိဖြစ်ပွားနေတဲ့ပြည်ပခါတွေကြောင့်လည်းမတန်ဆွမ်းအရေးအတွက်တိုးလာနိုင်တယ်လို့မတန်ဆွမ်းအရေးကူညီဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတွေကနေသိရပါဗျ။